할렐루야. 귀하게 경해 지금 질문해 우리 자유롭다는 의미로 개분하러 우리 형평이하는 표정으로 두배 지수되네 두배 꼬우신바에 전화님의 여자님바에 우리 배우세하는 것과 남아미술이 전화로 제비해 이리 해결한 수준으로 시우수와 ดาวบันหลุดแล้วดิเลยจนเราเจซูปิ้วพี่รอสุมดาวเปียบาเนะหลุเนาะออกกันดิเจซูปิ้วพี่รอเฉยโหอู้เสร็จเนาะจนเราช่องหน่ายไปชื่อมาถึงช่องหน่ายไปเนาะอ่าเสี่ยวอูด้วยอายาบายาตันพี่รอสุดาวเปียเอาสุพี่รอแล้วฮะพี่รอสุดาวเปียเอาสุพี่รอดาวเปียจักมาเนะหลุดาวบันหลุดมาเนะหลุจนเราเองมาสุดาวแค่พี่ว่าพี่หลุ อ๋อบีดาสุนอกุณาเสียนี่เนี่ยมิเซอีบีวันนี้เราจะนั่งรู้ที่ยังกูมาเนี่ยเราทราบมาเนี่ยจะนั่งสัตว์เนี่ยสิสุดท้ายจะมาจีรอจังจะนั่งรู้มิเชนงานเนี่ยมาจะนั่งรู้ทาร์เลยที่เนี่ยนั่นเนี่ยมามันเลยเออโอ้กลีดองบันกลีดองบันหัวโคโนมิโอตาย ไอ้มาหนึ่งเนี่ยถ้าเชื่อว่าจะรู้สุดท้ายที่ว่าเนี่ยมิเชลเพียตาดนาเกวงก็คนหนึ่งเนี่ยชีวิตมาเพียเนี่ยในสุดท้ายจะมาพี่จะรู้อะคุกอะเดนอ่ะเด็กจะรู้มันทาร์พี่เนี่ยอีวอลไวท์มิชชันนารีมูฟเมนต์สุดที่รู้อีวีเอ็มเอ็มโลตัวเก่าของมันเนี่ยอีเนี่ยเช่นโลอีจีโลโลไกด์นาเต็ดคุ้มพี่เนี่ยวอลไวท์มิชชันนารีมูฟเมนต์เชื่อชื่อโลก็กระบะมา แม่งเป้าเช่าเสร็จมาสิเนี่ยมาพิมพ์มาสิเดี๋ยวจะน้องก็รู้ในก่อนแต่งรูปนี้เราอากูจะรู้ไกด์นั่นเด็ดทุ่งทองเราจะรู้เบี้ยอย่างมั้งเนาะไกด์นั่นเด็ดทุ่งทองเนี่ยตรีย์เนาะจะรู้สุดท้องเปียบอากูรู้ว่ากันเกิดชันติกามาสคาร์กันเกิดชันไลท์จะสักขันBaptist AG ที่บันทึกเองคือวอลไวท์มิชชันบูฟเมนทริปอาบุกาอัตตาลกันเดือดจากันตรีย์อะไรเช่นกันจันรู้สุดท้องปีเช่นจันรู้มาเนี่ยอีกว่าบ้านจันรู้การลุ่มเนี่ยพี่ได้ข้ามจันรู้มาเนี่ยลุ่มเช่นเนี่ยสิบปีแล้วจันรู้สุดท้องปีจากบ้านลุ่มเลยพี่ก็ชิมมาเนี่ยอันนี้วิ่งอ่ะที่นี่อ่ะวิ่งอ่ะเช่นเนี่ยเจ้าอย่างเราจันรู้นี่เนี่ยบ้านเจ้าอย่างวิ่งอ่ะเช่นเนี่ยสิโน พยายามที่แค่ยังพยายามที่แค่ยังไม่เอาดอกสุดเลยเจ้าจะรู้วิ่งอ่ะเช่นมาเนี่ยพยายามที่แค่ยังไม่เอาดอกพยายามที่แค่ยังไม่เอาดอกก็กระเป๋ากุญแจมาเดี๋ยวมาห้องมาจะรู้ชีวิตสุดเนาะอาดานเนี่ยเอวังกูพันสิ่งนี้เลยเช่นมาพยายามที่แค่ยังไม่เอาดอกก็ตัวเนี่ยถูกบ้าชีกับพี่อาดานเนี่ยเอวังอภิมลูกเข้ามา พยายามที่แค่ก็อาจารย์เนี่ยเอวันเนี่ยเสด็จเนี่ยเราบีโร่เนี่ยเมาโร่ซีเซนเนี่ยพยายามที่แค่เนี่ยเมาโร่ชีเลยสุดจันทร์รู้ตัวอย่างพี่เด็กดังนั้นที่อาจารย์เนี่ยเอวันอภิเษกมาเรื่อยๆเอรีน่าวไปมาเนี่ยเมาโร่สุดไม่ชีโร่อยู่ด้านบนมาดังนั้นที่แค่ยิ่งชุกโด่โลกเอาจันทร์จวนเราบีโร่จันทร์รู้ก็เลวว่าการไหนมาตีกันเลยจันทร์รู้อภิเษกช่วยเรื่องคนเดียวตีกันยงตามก็เอาแค่ไหนเนี่ยท่ามยาว แต่เช้ามาทำยาวไปแล้วก็เงินเงินเดียร์ก้อนเลยเข้ามาจันทร์รู้ด้วยพยายามที่แค่เนี่ยมาดูมาจันทร์รู้ด้วยเดียร์ท้าบีเคเลยส่วนนี้จันทร์รู้ด้วยพี่ส่วนนี้ดีมาสิเลยดีมาไม่สวยดีเนี่ยดีเนี่ยอาจจะดีกว่าวิ่งอ่ะแต่ตีขันเช่นเนี่ยอย่างนั้นหรอพยายามที่แค่เนี่ยมาดูพี่ จันรุขึ้นยันจะโดนยานยานหรือมาชาปาร์เรอยากาพยายามที่แค่ไม่มาดูที่อะไรเลยอ่ะพยายามที่แค่ไม่มาดูก็มาชี้ตลอดพี่เลยอาพี่รู้เลยอ่ะอันนู้นเนี่ยยานนู้นนี่รู้จันรุโอ้อาพี่เนี่ยยานนู้นนี่รู้สาธิตเนี่ยยานนู้นเนี่ยข้ามพยายามที่แค่ไม่มาดูจันรุก็มาชาในยานรู้มาชาในเนี่ยข้ามแต่พี่เพี้ยเนี่ยเต้นอะไรก็ แต่เจ้าดีเนี่ยจันรู้พยายามที่แค่ไม่มาดูก็จันรู้อ่ะเต้นอ่ะจันรู้ยอมชีดูยอมสีได้มา
အရာရေးကြီးတယ်ဆိုတဲ့ဟာဒီနေ့အဝင်ရချင်ပါတယ်မဝင်ရခင်ကျွန်တော်တို့အာထိုင်ရင်းနဲ့ပဲကျွန်တော်တို့ခဏဆူတောင်းကြရအောင်ဘာဆူတောင်းလဲဆိုရင်အော်အခုချိန်မှာအာတန်ရှင်းသောဝိနော်ဘုရားကျွန်တော်ပေါ်မှာဆင်းသက်ပါကျွန်တော်နှလုံးသားကိုပုတ်ထီတော်မူတာဝိညာဉ်တော်ဘုရားကျွန်တော်ပေါ်မှာဆင်းသက်ပါဆိုပြီးတော့ကျွန်တော်တို့ဖိတ်ခေါ်ကြရအောင်အာဒိုချစ်ခတ်အာခါကံစံလိုက်ရောက်ချင်လိကစွန်လိုက်ရောက်ချင်လိကစွန်ကအာလူလောအာယတ်အတရှင်းသောဝိနော်ဘုရားကျွန်တော်တက်ကမှာအလုံးလို့ပါဆိုပြီးတော့အာတရှင်းသောဝိနော်ခဏခေါ်ဖိတ်ကြအောင်ကျွန်တော်ခဏလေးဆုတောင်းကြရအောင်ဟာလေလုယာဟာလေလုယာဝိနော်ဘုရားကိုရုခေါ်ဖိတ်ကြအောင်တရှင်းသောဝိနော်ဘုရားကိုရုကိုကြိုဆိုပါလေဝိညာဉ်တော်စဉ်သက်လက်ကျွန်တော်အယောက်စီတဲ့တို့ထိတဲ့အယောက်စီတဲ့နှလုံးသားကိုဘုရားရှင်ဂိုင်လှုပ်တော်မူပါသရှင်သောဝိနော်ဘုရားနှုတ်ကပတ်တော်ကျွန်တော်တို့ခေါ်ဖိတ်ပါတယ်နှုတ်ကပတ်တော်ဆံငတ်ကြပါတယ်ဖာဘုရားယနေ့ကိုယ်တော်မျက်မှောက်တော်စင်တော်ကိုယ်တော်မျက်မှောက်တော်နဲ့အတူရှိဖို့ကျွန်တော်တို့ကိုယ်တော်ခေါ်ဖိတ်ကြပါတယ်သရှင်သောဝိနော်ဘုရားဒီနေ့အောင်ဆင်းကြွလဲကျွန်တော်တို့ရောက်စီတိုင်းပေါ်မှာဘုရားရှင်ဆင်းသက်လက်ဒိဋ္ဌိတကိုးနဲ့တောင်းလောင်းတော်မူပါမာကျောနဲ့နှလုံးသားပြောစီတော်မူပါဖာဘုရားဒီနေ့ခြေခွင်းနေတော်သူများဝိနော်ဘုရားဝမ်းမြောက်ခြင်းပေးတော်မူပါโอ้ชีโนชิคันนี่ดอกตุ๊ยเยชูนามะเนลุ่มหยอกชิมุเนพะยาศีเปตนาโรมูบานี่นี่เซวนลิเปมันดอกตุ๊ยตันชินดอกวนอพะยานี่นี่คนอามะเปบาโอ้พะยาทะเคอจวยเมียชีนี่ดอกตุ๊ยพะยาศีอจวยเมียจีพุโดเลสุตองมาโอ้มะลุ่มละดอกตุ๊ยตันชินดอกวนเซดะลุ่มละชีชีพุโดเลกูโรสุตองมาเนโอ้วนอพะยาจันตรุกูโรจาสีมาโตทีบาลั้นปะบากาวจีเปบามิจองတကယ်ယေရှုခရစ်နာမကိုမြည်ပြုလဲဆုတောင်းကြပါဘုရားတကယ်အာမင်မြတ်မောက်တော်ဒီဘုရားတခင်ရဲ့မြတ်မောက်တော်နဲ့ပတ်သက်ပြီးတော့အာကျမ်းစာထဲမှာကျွန်တော်တွေ့ရတယ်ကျမ်းစာခဏလေးဖတ်ချင်ပါတယ်ဓမ္မအရာဆိုရင်ပထမစာဆောင်ဓမ္မအရာဆိုရင်ပထမစာအခန်းကြီး3အငယ်တိကံတိက္ကဏီအငယ်3တိက္ကဏီနှစ်ပေါ့နော်အဲ့ဒီကိုဖတ်ချင်ပါလေဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး3အငယ်3နှစ်တငယ်ရှမွေလာသည်အေလိရှိတွင်ထာဝရဘုရား၏အမှုတော်ကိုဆောင်ရွက်သည်ထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်သည်နေပါ၏ထင်ရှားသောယူပါယုံမရှိဖတ်ချင်ပါတယ်ဘုရားသခင်မျက်မှောက်တော်ဆိုပြီးတော့ပြောတဲ့ခါမှာဒီနေ့အေလိရဲ့အသက်တာနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးရှင်တွဲပြီးတော့ကျွန်တော်ဝေခါချင်ပါတယ်ဘုရားသခင်မျက်မှောက်တော်အေလိရဲ့အသက်တာမှာဘုရားသခင်အတူပါရှိခြင်းဘုရားသခင်မျက်မှောက်တော်မရှိတဲ့ခါမှာအေလိကပါဖြစ်တယ်ဆိုရင်သူ့အသက်တာဘုရားတရားရှိတဲ့လူမှန်းသူမခွဲခြားနိုင်တော့ဘူးသူ့အသက်တာဘုရားသခင်ကသူ့စကားမပြောတော့ဘူးအေလိရဲ့အသက်တာမျက်မှောက်တော်ဆိုတဲ့အရာသူ့အသက်တာမှာမရှိတဲ့ခါမှာဘုရားကျောင်းထဲမှာသူရောက်တဲ့ခါမှာဘသူ့သွားတွေ့တယ်ဆိုတော့ဟာနောက်သွားတွေ့ဟာနကဘုရားကြောင့်နှလုံးကြီးကွဲပြီးတော့မြေနဲ့ခွဲနဲ့သူဘုရားကိုရှာနေပြီးတော့ဆုတောင်းနေတဲ့ချိန်မှာမြေကြီးမြေခွဲနဲ့သူဆုတောင်းနေတဲ့ချိန်မှာအေလိကသူမသိတော့အေလိကလာပြီးတော့ဘာဖြစ်လို့အာစပည့်ကြီးနဲ့ရစ်မူးနေတာလဲဘာဖြစ်လို့မူးရစ်နေတာလဲဆိုပြီးတော့အေလိကအယံကြီးကွဲပြီးတော့ဆုတောင်းနေတဲ့တယောက်ကိုမူးရစ်တယ်ဆိုအေလိယမခွဲခြားနိုင်တော့သူမမြင်နိုင်တော့ဘာဖြစ်လို့လဲအေလိယတက်တာမှာဘုရားသခင်အတူပါရှိခြင်းဘုရားသခင်မျက်မှောက်တော့မရှိတော့တဲ့ခါမှာဘုရားသခင်သူ့စကားမပြောတော့တဲ့ခါမှာဘသူကဝိညာဉ်ပုဂ္ဂိုလ်ဖြစ်တယ်လေဘသူကဇာတိလူဖြစ်တယ်လေဆိုတာတော့မှသူမခွဲခြားနိုင်တော့ဟာလေလုယအယံဝမ်းနေဖို့ပါခင်ဗျားတော့တက်တာမရှိတော့ဘူးဘုရားသခင်ကျွန်တော်ကိုစကားမပြောတော့ဘူးဆိုရင်တော့ဒီကနေ့ဘလောက်ထိဝမ်းနေဖို့ကောင်းလဲ
เอลีกพระเจ้าเท่มาลาพี่รออย่างวันแน่จีกวยနေเลยลูกโกพระทะเกว่าอย่างชิเนี่ยลูกชาနေเลยลูกโกสะบี้มูเลยสุบิรอมาเยซัวเนี่ยพี่รอเสร็จสรรพระทะเกเนี่ยหมอดอตุไม่ရှိได้คําตูไม่ชาတော့ได้คําตูอัตตามา6กัดชิน6ตุยชิน อัตตาโอ ขันษายะเลยสุบิรอจันทรุတွေ့ရမှာဖြစ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီဘုရားကျောင်းမှာဘုရားသခင်မျက်မှောက်တော်မခံစားတော့ဘူးဒီနေ့ဘုရားသခင်ဖွင့်ပြခြင်းမဟုတ်တော့ဘူးဆိုရင်ကျွန်တော်ကဗာလေအေလိလို့အေလိကထုံတန်းဆင်လာရတယ်ဗိမာန်တော်မှာအလုံးလုံးနဲ့ဖြစ်တော့တယ်ဗိမာန်တော်မှာထုံတန်းဆင်လာရသူအလုံးလုံးနဲ့အိမ်ပြန်သွားတယ်ထုံတန်းဆင်လာရသူအလုံးလုံးတော့တယ်ဘသူကဘုရားသခင်အတုံးပြုတဲ့လူဖြစ်တယ်ဘသူကဘုရားရဲ့လူဖြစ်လဲဆိုတာသူကောင်းကောင်းမဟုတ်ဘူးသူမသိနိုင်တော့ဘူးဆိုတဲ့အရာကိုကျွန်တော်တို့အားတွေ့ရတယ်နံပါတ်1အနေနဲ့အေလိရဲ့တက်တာမှာဘုရားသခင်မျက်မှောက်တော်မရှိတော့တဲ့အခါမှာဘုရားသခင်မျက်မှောက်တော်ကောင်းကောင်းမဟုတ်ဘူးမရှာနိုင်တော့တဲ့အခါမှာကျမ်းစာထဲမှာသူပြောထားတယ်အသက်ကြီးပြီတဲ့မျက်စိမောပြီတဲ့ဘုရားသခင်မျက်မှောက်တော်သူ့တက်တာမှာမရှာနိုင်တော့တဲ့ခါမှာမိသားစုမှာဘာအန္တရာယ်တွေ့ရတယ်လို့ဆိုရင်တော့တာသမီးကိုမဆုံးမနိုင်တဲ့အမိလာတက်တာခံစားမှာဖြစ်တယ်တကယ်လို့ဆိုရင်တော့အီလီကဣတီလာလူမျိုးတွေထဲမှာခေါင်းဆောင်တစ်ယောက်ပဲလူကြီးတစ်ယောက်ပဲဒါပေမဲ့သူ့ရဲ့အသက်တာတွေကသူ့ရဲ့ဒါသမီးတွေကဘာဖြစ်တယ်လို့ဆိုရင်တော့ဣတီလာလူမျိုးတွေဒီရှစ်ပူဇော်တဲ့ရှစ်မှာမှားယွင်းကြတယ်အေလိရဲ့တာသမီးတွေကအယံဆိုးယွင်းကြတယ်မိုက်မဲကြတယ်ဆိုတော့အေလိရဲ့တက်တာအေလိရဲ့မိသားစုမှာဘုရားသခင်ရဲ့မျက်မှောက်တော်ဘုရားသခင်စကားပြောခြင်းမရှိတော့တဲ့အခါတာသမီးတွေကမဆုံးမနိုင်တော့ဘူးဆိုးသွမ်းပြီးတော့အသက်ရှင်ကြတယ်ဆိုတော့ကျွန်တော်တို့တွေ့နေတယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ဓမ္မမင်းရှင်ဒီနေ့ကျွန်တော်မိသားစုမှာကျွန်တော်ရဲ့အသင်းတော်မှာကျွန်တော်ရဲ့သက်တာဘုရားသခင်မျက်မှောက်တော်ကအရာရေးကြည့်တာဖြစ်တယ်ကျွန်တော်တာဂိဒာမှာအသင်းတော်စကားစားမှာဘာပြဿနာကြောင့်ရတယ်လဲဆိုကျွန်တော်အသင်းတော်စကားစားဒီဘုဒ္ဓဘာသာရေးကြားထဲမှာအသင်းတော်စကားမှာယူတအားနဲ့လူတယောက်နှစ်ယောက်တစ်ခါကျ3ယောက်4ယောက်5ယောက်နဲ့ပဲဘုရားရှိခိုးတဲ့ခါမှာအရင်စိတ်လက်ကြကျွန်တော်ကလူအများကြီးလာတာကြိုက်တာဘူးအသင်းတော်စားပြီဆိုတော့လူအများကြီးလာတာကြိုက်တယ်လူ4-5ယောက်လောက်ပဲလာတဲ့ခါမှာကျွန်တော်ကတင်းနေနေလေးဆိုရင်ညည်းနဲ့စိတ်လက်ကြတယ်ဘာဖြစ်လို့လဲကိုတော့လူအများကြီးပို့ဆောင်ပါလားဆိုပြီးတော့ကျွန်တော်ကကြိုက်ဒါပေမဲ့အဲ့ဒီချိန်မှာဘုရားသခင်ကျွန်တော်အတော်တင်းတယ်။ဘုရားသခင်ကျွန်တော်ကိုစကားပြောလို့လဲဆိုရင်ကဲငါသာဒီနေရာမှာလူအများကြီးရှိတာပေါ့မှာဒါပေမဲ့လူအများကြီးရှိတာအထက်ဒီလူ3-5ယောက်ကိုငါမျက်မှောက်တော်စီကိုပို့ဆောင်ပုံရေးမကြည့်ဘူးလား။ဆိုပြီးတော့ကျွန်တော်တော်တင်းတယ်။အဲ့ဒီနောက်မှာကျွန်တော်နောက်တက်ရပြီးတော့ကိုရောကျွန်တော်မှားပါတယ်ကျွန်တော်ကလူများကြီးလာကျွန်တော်ကြိုက်အသင်းတော်တီထောင်းမယ်အသင်းသားတွေ4-5ယောက်ချစ်ရှိမယ်အဲ့ဒါတွေပဲတွေးပြီးတော့လူများကလူချင်းလုံးတဲ့ခါမှာဘာကိုမေ့သွားတယ်ဘုရားသခင်မျက်မှောက်လို့ရှိချင်းကိုကျွန်တော်မေ့ပါနောက်ဆုံးကြတော့နောက်ပိုင်းကျတော့လူ2-3ယောက်လာရင်လဲကျွန်တော်ဒီလူတွေကိုဘုရားသခင်မျက်မှောက်လို့ရှိတဲ့နေရာမှာကျွန်တော်တကယ်ခေါ်နိုင်တယ်ဒီနေ့ကျွန်တော်ဘုရားရှိခိုးခြင်းကတကယ်ဘုရားသခင်မျက်မှောက်တော်အတူရှိသလားဘုရားသခင်ကျွန်တော်အားလုံးကိုစကားပြောသလားဒီနေ့ဘုရားသခင်ဥင်တော်ဆင်းသက်သလားမျက်မှောက်တော်ရှိသလားဆိုရဲနောက်ပိုင်းကျတော့အဲ့ဒီဟာနဲ့ပဲကျွန်တော်တိုင်းတာတော့ဖြစ်တယ်ဟာလေလုယအာဒီနေ့ဆရာဟောကြောင့်ဘုရားတင်းတော်မှာလူတစ်ယောက်ရှိခိုးတယ်လေအဲ့ဒါနဲ့ကျွန်တော်မတိုင်းတာတော့ဘူးဒီနေ့မိတ်ဘုရားသခင်ကမိတ်ဆွေစကားပြောသလားဒီနေ့ဘုရားကျောင်းလာတဲ့အခါမိတ်ဆွေကဘုရားသခင်မျက်မှောက်တော်ကိုခံစားသလားအဲ့ဒါနဲ့ပဲက
ျွန်တော်တိုင်းတာတော့မှာဖြစ်တယ်ကျွန်တော်ဆောင်းတူဖတ်ဘူးတယ်ဖတ်တဲ့အခါမှာဒီအသင်းတော်တိုးတက်ခြင်းအချက်ဆယ်ချက်ကိုသူတို့ရေးရေးတဲ့အခါမှာဘာပါတယ်လဲဆိုတော့ဆယ်ချက်ထဲမှာသာသခင်မျက်မှောက်တော်ကပါခဲ့တယ်တကဘာလုံးမှာအတင်းတော်တွေအားလုံးမှာအတင်းတော်အပန်းတရားကိုအင်တာဗျူးလုပ်တယ်အရင်အရေးကြီးတဲ့ဟာဘုရားသခင်အလိုတော်ရှိတဲ့ဟာတူညီတဲ့အရာမရှိမဖြစ်အရေးကြီးတဲ့အရာဆယ်ချက်ကိုသူတို့ကောင်းနှုတ်တဲ့ခါမှာဘုရားသခင်မျက်မှောက်တော်ကပါတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ဒီမှာရှိတဲ့ဓမ္မမိတ်ဆွေနေ့ဘုရားကြောင့်လာပြီးတော့ကျွန်တော်လူထောင်ချီနဲ့ရှိမယ်လူရချီနဲ့ရှိမယ်လူနှစ်ယောက်သုံးယောက်နဲ့လည်းရှိမယ်ဘုရားရှိခိုးမယ်ဒါပေမဲ့ဘုရားသခင်မျက်မှောက်တော်မပါဘူးဆိုတော့ဒီနေ့ကျွန်တော်တို့အသင်းတော်ကအသင်းတော်ဖြစ်ပါမလားနိုင်ငံရေးအဖွဲ့အစည်းပဲဖြစ်ပါမလားနိုင်ငံရေးအဖွဲ့အစည်းတစ်ခုပဲဖြစ်ပါနိုင်ငံရေးအဖွဲ့အစည်းတွေနိုင်ငံရေးဟောနေတဲ့ချိန်မှာလူတွေအများကြီးပဲဒါပေမဲ့ဘုရားသခင်မျက်မှောက်တော်တူမပါရှိဒါကြောင့်ဒီနေ့ဒီမှာဓမ္မမိတ်ဆွေဒီနေ့ကျွန်တော်ဖျားရှိခိုးလာတဲ့ခါမှာလဲဒီနေ့ကျွန်တော်အသက်တာလဲဘုရားသခင်မျက်မှောက်တော်ရှိခြင်းဘုရားသခင်မျက်မှောက်တော်ကကျွန်တော်အသက်တာမရှိမဖြစ်အရန်အရေးကြီးတဲ့အရာဖြစ်တယ်ဆိုပြီးတော့ဒီနေ့ဝေယျချင်ပါအေလီယာအေလိခေမကျွန်တော်ကျမ်းစာရဲ့မှာကြည့်တဲ့အခါဓမ္မဟောင်းထဲမှာဘုရားသခင်ကတဲတော်ကစကားပြောတယ်အဲ့ဒီတဲတော်ထဲရှိတယ်ဆိုတော့ဘုရားသခင်တက်တာရှိအဲ့ဒီတက်တာတော်ထဲကနေဘုရားသခင်ကဣတီလာလူမျိုးတွေကိုစကားပြောတာဖြစ်တယ်ဒီနေ့ကျတော့အဲ့ဒီတက်တာတော်ကရှင်သူလက်ထဲရောက်တဲ့အခါအေလိကတတင်းကိုချာဣတိရလူမျိုးတွေကစစ်ရှုံးတဲ့ခါမှာအိုးတက်တာတော်ကရန်သူလက်ထဲရောက်ပြီလို့ဣတိရလူတယောက်ကတတင်းလာပို့တဲ့ခါမှာအေလိကတတိလက်ပြီးတော့ကြာသွားတယ်လက်မင်းကျိုးပြီးတည်သွားတယ်အဲ့တော့ကျွန်တော်စဉ်းစားတဲ့ခါဘာဖြစ်လို့အေလိကဒီလောက်ထိလမ်းပြန့်ပြီးတော့တည်တာလေကျွန်တော်စဉ်းစားတဲ့အခါမှာဣတိလာလူမျိုးတွေအတွက်တစ်တာတော်ကအရှမ်းရေးကြီးတဲ့အရာဖြစ်တယ်။ဘာဖြစ်လို့လဲ။တစ်တာတော်ထဲကနေကပဲဘုရားသခင်ဣတိလာလူမျိုးတွေစကားပြောလို့ဖြစ်တယ်။ဟာလေလုယာ။အဲ့ဒီတစ်တာတော်မရှိတဲ့အခါမှာဣလိယကအေလိကအသက်မရှိခြင်းတော့လမ်းပြန့်ပြီးတော့တည်သွားတယ်။ဘာဖြစ်လို့လဲ။ဘုရားသခင်မရှိတော့ဘူးဆိုပြီးတော့အလောက်ထိခံစားတာဖြစ်တယ်။ဘာဖြစ်လို့လဲ။စပြာတကယ်စကားပြောတဲ့နေရာရှန်သူလက်ထဲရောက်သွားပြီတဲ့အဲ့ဒါကသူတန့်ပြီးတော့သွေးကြောင်ပြီးတော့တည်သွားဘာဖြစ်လို့လဲမိတ်ဆွေဒီနေ့တစ်တန်တော်ကဣတိလာလူမျိုးတွေအတွက်အရှမ်းရေးကြီးတဲ့အရာဖြစ်တယ်ဘာဖြစ်လို့လဲတစ်တန်တော်ကဘုရားသခင်ကစကားပြောတာဖြစ်တယ်အဲ့ဒီတစ်တန်တော်ကရန်သူလက်ထဲရောက်သွားတဲ့အခါရန်သူတွေကလည်းသူတို့ရဲ့ဒီပိတ်ပန်တော်ထဲမှာထားတဲ့အခါမှာကျမ်းစာထဲမှာတော့ပြောတယ်ဒီထဲမှာကျွန်တော်တစ်ခါဖတ်ပြချင်းတယ်ဖိလိတိလူတို့ဒီဓမ္မရာဆိုရင်ပထမဆုံးတော့ခန်းချင်းကဖိလိတိလူတို့ဒီဘုရားသခင်တစ်တော်တော်ကိုယူ၍အေဘနေဇာမြို့မှအာဆုမြို့တိုင်အောင်ဆောင်သွားကြ၏ဘုရားသခင်တစ်တော်တော်ကိုဒါကိုကျောင်းထဲသို့သွင်း၍ဒါကိုအနားမှာထားကြ၏အာဆုမြို့သားတို့ဒီနာနဲ့ဆော့ဆော့ထားကြသောအခါဒါကုန်ဒီထာဝရဘုရား၏တက်တာတော်ရှင်း၌မြေပေါ်မှာလဲ၍ပြုတ်ဝက်လက်ရှိသူကိုတွေ့သည်ဖြင့်သူကိုယူ၍သူ၏နေရာ၌တင်ထားပြန်ကြ၏တပံနဲ့ပြန်နဲ့ဆွန်ဆော်ထားကြသောအခါဒါကုန်ဒီထာဝရဘုရား၏တက်တာတော်ရှင်း၌မြေပေါ်မှာလဲ၍ပြုတ်ဝက်လက်ခေါင်းနဲ့လက်ဝါးနှစ်ဖက်ပြည့်၍၎င်းကိုယ်ပေါ်မှာတင်လက်ဒါကုန်ကိုကိုတိတိဒါကုန်၌ကိုတိတိရှိသူကိုတွေ့ကြ၏ဘုရားသခင်တက်တာတော်ကဖိလိတိရန်သူရဲ့ပြိမှန်တော်ထဲကိုရောက်သွားတဲ့ခါမှာဖိလိတိလူမျိုးတွေကိုးကွယ်ထားတဲ့သူတို့ဖျားဒါကုံရှေ့မှာထားတဲ့ခါမှာ
မနေ့ပြန်ဖိတ်မှန်တော့တယောက်လာတဲ့ခါမှာဒါကုံသူတို့ရဲ့ဖရာကြီးရုပ်လူကြီးကလဲကြသွားတယ်အာနောက်တနေ့ပြန်ထောင်ကြတယ်ခြေတော်လေးလက်တယ်အာအလုံးပြက်ပြီးတော့ကိုလုံးတိတိရှိတယ်အဲ့ခါကျတော့သူတို့ဖီလီတီလီယာသဘောပေါက်ပြီးတော့အာအာဒါအသက်ရှင်တဲ့ဖရာကငါတို့တန်ခတ်တာတယ်ကျန်းဆောင်ဆက်ဖက်တဲ့ခါမှာဖရာသခင်က အဲ့ဒီဖိလိတိလူမျိုးတွေကိုတန်ခတ်ကြတယ်တန်ခတ်တယ်အနာရောဂါဆိုးတဲ့တန်ခတ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့တော့ဖိလိတိတွေကအဲ့ဒီတက်တာတော်ကိုသူတို့မလို့ရှင်တော့ဘူးဣတိလာလူမျိုးတွေဆိုပြန်ပို့မယ်ဆိုပြီးတော့သူတို့ပြန်သွားပို့တဲ့ခါမှာဟိုအကုန်လုံးတော့မပြောတော့ဘူးအတူချုံနဲ့ဒါဝိခက်ရောက်သွားပြီဒါဝိခက်ရောက်သွားတဲ့ခါမှာ အဲ့ဒီတက်တာတော်ကဒါဝိအဖွဲ့တွေနဲ့သူတို့သွားတယ်ပြီးတော့ယူသွားတဲ့ခါမှာဣတိလာလူမျိုးတွေကတက်တာတော်သွားကြိုက်ပြီးတဲ့ခါမှာဘုရားသခင်အားလုံးရှင်းပလိုက်တယ်ဘုရားသခင်မကြိုက်တဲ့သူတို့သွားကြိုက်ပြီးတဲ့ခါအဲ့ဒါနဲ့တက်တာတော်ကဘသူအိမ်မှာရောက်တယ်ဆိုတော့ဩပဒေတော်အိမ်မှာရောက်သွားတယ်ဩပဒေတော်အိမ်မှာရောက်သွားတဲ့ခါမှာဓမ္မရာဇဝင် ဒုတိယစာဆောင်အခန်းကြီးနှစ်ဖက်ရောက်သွားပြီ။ဩပဒေတော်အိမ်မှာရောက်သွားတဲ့ခါမှာဩပဒေတော်အိမ်မှာတုံးလာနေတယ်တဲ့။အချက်လေးကျမ်းစာဖတ်ပေးခြင်းနဲ့။ဓမ္မရာဇဝင်ဒုတိယစာအခန်းကြီး6အငယ်7ထဲမှာဓမ္မရာဇဝင်ဒုတိယစာအခန်း6အငယ်7ထဲမှာ ထာဝရဘုရားဤတက်တာတော်သည်သုံးလပတ်လုံးကိတ်တိလူဩပဒေတော်၏နှင့်ရှိ။ထာဝရဘုရားသည်လည်းဩပဒေတော်နှင့်အိမ်သူအိမ်သားအပေါင်းတို့ကိုကောင်းချီးပေးတော်မူ၏။ဆနစ်ထဲမှာထာဝရဘုရားသည်တက်တာတော်ကြောင့်ဩပဒေတော်နှင့်သူနှင့်ရှိသမျှကိုကောင်းချီးပေးတော်မူကြောင်းကိုဒါဝိမင်းကြီးကြားတော်အခါတပံသွား၍ထာဝရဘုရားဤတက်တာတော်ကိုဩပဒေတော်အိမ်မှဒါဝိမြို့သို့ဝမ်းမြောက်သောစိတ်နှင့် ဩပဒေတော်အိမ်မှာတက်တာတော်ရောက်သွားတဲ့ခါမှာသုံးလပတ်လုံးရောက်တဲ့ခါမှာဘုရားသခင်ကအဲ့ဒီဩပဒေတော်အိမ်မှာရှိသမျှတွေအားလုံးကိုဘုရားသခင်ကကောင်းချီးပေးတယ်။အဲ့ဒီကောင်းချီးပေးတဲ့ဟာကိုဒါဝိမင်းကြီးကောင်းကောင်းတွေ့တယ်။ဟာဘုရားသခင်တကယ်ကောင်းချီးပေးပါလား။မဖြစ်တော့ဘူးတက်တာတော်ငါပြန်ယူသွားမယ်ဆိုတော့ဒါဝိမြုပ်ကို တော်ရှင်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဟာလေလုယ။ဒီနေ့ဒီမှာတက်တာတော်ကိုဒီနေ့ကျွန်တော်ပြောချင်တဲ့အရာကပါလေတက်တာတော်ကဘုရားသခင်မျက်မှောက်တော်ဖြစ်တယ်။ဘုရားသခင်စကားပြောတဲ့နေရာဖြစ်တယ်။ဟာလေလုယ။အဲ့ဒီတက်တာတော်ကဩပဒေတော်အိမ်မှာရောက်တဲ့အခါဘုရားသခင်ကောင်းချီးပေးတယ်။ဘယ်သူကိုယ်တိုင်သိတယ်လဲ။ဒါဝိရှင်ဘုရင်ကိုယ်တိုင်ကောင်းကောင်းသိတယ်။ဟာ ဒီအိမ်မှာဘုရားသခင်ကောင်းချီးပေးပါလားသုံးလပဲရှိတယ်တိတိတာတာဘုရားသခင်ကောင်းချီးပေးတယ်ကျွန်တော်ပြောချင်တဲ့အရာကဒီနေ့ဘုရားသခင်မျက်မှောက်တော်ကျွန်တော်တို့မှာရှိပြီဆိုတော့ဘုရားသခင်ကောင်းချီးပေးတယ်အဲ့ဒီအိုလီယာအဲ့အိုလီတည်တဲ့ခါမှာကျွန်တော်ကလည်းမှာဘယ်လိုပြောရလဲဆိုတော့တစ်ချက်လေးတစ်ချက်လေးအဲ့ဒီကြမ်းဖက်ကျွန်တော်အရင်အားရ ဒီမှာရှိတဲ့လူတွေဖရာသခင်မျက်မှောက်တော်ကျွန်တော်အသက်တာမရှိတော့ဘူးဆိုရင်တော့ကျွန်တော်ဘုံကွယ်သွားပြီကျွန်တော်အသက်တာမှာဘာမှရစရာမရှိဒီနေ့ခရိယံဖြစ်ပြီးတော့ငါခရိယံဖြစ်ပါတယ်လို့ပြောပြီးမှဖရာသခင်မျက်မှောက်တော်အသက်တာမရှိဘူးဆိုရင်တော့မိတ်ဆွေ ခရိယံဖြစ်ရတယ်အရန်ပြဖို့ကောင်းပါခရိယံတယောက်ဖြစ်တဲ့ဆိုပြီးမှဖရာသခင်ဘုန်းတော်တစ်ခါမှမထင်ရှားစေဘူးဆိုရင်တော့မိတ်ဆွေကအရန်ပြဖို့ကောင်းတဲ့ခရိယံဖြစ်တာဝန်ရနာမည်ခံခရိယံတယောက်ဖြစ်မှဖြစ်ဆိုတော့ဒီနေ့ဣတိလာလူမျိုးတွေကဖရာသခင်တက်တာတော့သူတို့အသက်တာမှမရှိတဲ့ခါမှာသူတို့ဘုန်းမရှိတော့ဘူးလေပွင့်သွားပြီ ဩပဒေ
ေတော်အိမ်မှာတက်တာတော့ရောက်တဲ့ခါမှာဘုရားသခင်ကတိတိတတ်တာကြီးဘုရားသခင်ကောင်းချီးပေးတာဖြစ်တယ်။ဒါကြောင့်ကျွန်တော်ပြောချင်တဲ့အရာကဘုရားသခင်ရဲ့မျက်မှောက်ကိုကျွန်တော်အသက်တာမှာရှိပြီဆိုတော့ဒီနေ့ဘုရားသခင်တိတိတတ်တာကောင်းချီးပေးခြင်းခံစားမှာဖြစ်တယ်မိတ်ဆွေ။ဘုရားသခင်မျက်မှောက်တော်မိတ်ဆွေတက်တာထဲမှာရှိပြီဆိုရင်တော့ဘယ်အန်လည်းပဲကြောက်ရွံ့ကြောက်ရွံ့ဘုရားသခင်ကဖြည့်ရှင်ပေးတော်မှာဖြစ်တယ်။ဘုရားသခင်မျက်မှောက်တော်မှာစာတန်မာနနှောက်ယှက်လည်းမလာနိုင်ဘာဖြစ်လို့လဲ။ဘုရားသခင်မျက်မှောက်တော်ကလွမ်းချုပ်ထားတဲ့အတွက်ကြောင့်ဖြစ်တယ်။ဘုရားသခင်မျက်မှောက်တော်ရှိတဲ့နေရာမှာကောင်းချီးမင်္ဂလာတူလုံးလည်းဆိုတာကျွန်တော်တွေ့ရတယ်။မိသားစုမှာတက်တာမှာဘုရားသခင်မျက်မှောက်တော်မရှိတော့ဘူးဆိုရင်တော့ကျမ်းစာထဲမှာပြောတဲ့အတိုင်းပဲကျွန်တော်တို့ဘုံမရှိတော့ကျွန်တော်တို့ရဲ့အသေးရည်လည်းမရှိတော့ကျွန်တော်ကျေးဇူးတော်ကြောင့်95ပါးကျွန်တော်ပြောင်းလဲတယ်တကယ်ယေရှုခရစ်တော်ကယ်တင်ပန်းရှင်ဖြစ်ကြုံယုံကြည်လက်ခံ95ပါးပြောင်းလဲပြီးတော့ကျွန်တော်တောက်ချာနေလဲကျွန်တော်အတတ်နိုင်ဆုံးဆုတောင်းတယ်ဘုရားသခင်မျက်မှောက်လို့ကျွန်တော်ရှာကျမ်းစာကြောင်းတက်တဲ့ဆယ်တန်းအောင်ပြီးတော့ကျမ်းစာကြောင်းတက်တဲ့ခါကျွန်တော်တို့မြန်မာပြည်မှာကျွန်တော်အာဘုရောဆောင်ကြတယ်။ဟိုဘွဲ့တွေဒီဂရီရကြတယ်ဒါဝမ်းသာဆရာပဲဒေါက်တာဟိုကျွန်တော်တကယ်ချင်းနေကြတော့ဒေါက်တာဘွဲ့တွေရကြပြီ။အရင်ကျင်းတော့ချီးမွမ်းဆရာကောင်းတယ်။အာဘုရောဆောင်တဲ့အများကြီးပဲတော်တဲ့လူတွေတက်တဲ့လူတွေအများကြီးပဲ။အခရိယာတွေလည်းအများကြီးပဲဒါပေမဲ့မိတ်ဆွေဘုရားသခင်မျက်မှောက်တော်ကိုပူဇော်ပေးတဲ့လူကအယံနေတော်လူ။ကိုယ်ညာမှာတကယ်ဘုရားသခင်မျက်မှောက်တော်ကိုတကယ်ရှာရှင်တဲ့လူကအယံနေတော်ပြီ။ဘာဖြစ်လို့လဲ။ဘုရားသခင်မျက်မှောက်တော်ရှာပြီဆိုရင်တော့ဇာတိတရားကိုဆွံ့လွှားတော်မူဖြစ်တယ်။ဘုရားသခင်မျက်မှောက်တော်ကိုရှာပြီဆိုရင်တော့ဂုဏ်တွေ၊ယာထုတွေ၊ဒနာတွေမရှိတော့ဘူး။ရှင်ဘောလူကပြောတယ်။တင်တော့တွေကောင်းအတီးကိုငါတို့မရှာဘူးလေဘုရားသခင်ဘုံအတီးကိုငါတို့ရှာတယ်ဆိုတော့ဒီကျွန်တော်ဒီခရိယန်တွေကျွန်တော်ဖြစ်လာတဲ့ခါမှာခရစ်တော်ကိုယုံကြည်တဲ့ဘုရားကြောင့်ကျွန်တော်လာကြတယ်ဒါပေမဲ့ဘုရားသခင်နဲ့မောက်တော်ကိုဦးစားပေးတဲ့ခရိယန်တွေအရင်နဲ့အာဘုရားကြောင့်လာပြီဆိုရင်တော့ကျွန်တော်ဘယ်လိုအကောင်းစားဝတ်ဆင်ရမလဲဘလို့ဆွဲကျိုးတွေပြန်ကြမလဲ။အာဘုရားသခင်ဆွဲကျိုးပေးတာကောင်းချီးမင်္ဂလာပါပဲ။အဝတ်စားကောင်းကောင်းပေးတာကောင်းချီးမင်္ဂလာပါပဲ။ဒါပေမဲ့ကျွန်တော်အသက်တာထဲမှာစက္ကန့်ပတ်ပတ်အရင်အားနေတော့ကျွန်တော်မမြင်နိုင်တဲ့အရာတစ်ခုရှိတယ်။ဒီရန်ကုန်က focus ပဲအင်းတော်မှာကျွန်တော်တကယ်ချင်းနေအရင်တော့အမှုတော်ဆောင်တွေလုပ်ကြတယ်။အမှုတော်ဆောင်တွေလုပ်တဲ့ခါမှာကျွန်တော်သွားလေတဲ့ခါမှာကျွန်တော်တကယ်ချင်းနေရှိတဲ့ခါမှာအာတကယ်ဘုရားသခင်တို့ကောင်းချီးပေးတယ်တကယ်အေးချီကောင်းစားတယ်ဖနှက်ဆိုတဲ့တကယ်ကောင်းစားတယ်တောင်းချီနဲ့တန်နဲ့ဝတ်ကြတယ်ဘုရားဆောင်တွေကဒါပေမဲ့ကျွန်တော်တို့ဆရာကြီးကကျွန်တော်အများနဲ့ပြောတာကပါလေမင်းတို့အဝတ်စားတယ်မင်းတို့ကောင်းချီတယ်ငါစိတ်ဝင်စားဘူးလေမင်းတို့ရဲ့စက္ကန့်မှုကိုပဲငါစိတ်ဝင်စားတယ်ကျွန်တော်အဲ့လိုပြောတယ်ဆိုတော့ဒီနေ့ကျွန်တော်ပြောချင်တဲ့အရာကဒီနေ့ကျွန်တော်အသင်းသူတင်းသားတွေကောင်းချီးရတာကျွန်တော်ဝမ်းသာတယ်။တင်းဦးဆရာကကောင်းချီးအောင်ဆုတောင်းပေးတယ်။အာအသင်းသူတင်းသားတွေကားတွေနဲ့ဟန်ဖုန်းတွေနဲ့ဆွဲကြိုးတွေနဲ့ကောင်းချီးမင်္ဂလာတွေနဲ့ဘုရားသခင်ကောင်းချီးပေးတာကျွန်တော်ဝမ်းသာတယ်။ဒါပေမဲ့အဲ့ဒီကြားထဲမှာမိတ်ဆွေတက်တာထဲမှာဘုရားသခင်မျက်မှောက်တော်မရှိတော့ဘူးဆိုရင်အရန်ဝမ်းနေဖို့ကောင်းဒါကဒီနေ့ဒီမှာရှိတဲ့ဓမ္မမိတ်ဆွေဒီနေ့ဒီညဒီမျက်မှောက်တော်ဘုရားသခင်မျက်မှောက်တော်အကြောင်းကိုဒီနေ့ကျွန်တော်ပြန်ဖို့စဉ်းစားကြည့်ရအောင်ကျွန်တော်တော့ဂုံကိုရွေးမလားဘုံတော်ရွေးမလားဆိုတော့ကျွန်တော်တော့ဘုံတော်ရွေးမှာဖြစ်တယ်ဒါကဒီနေ့ဒီမှာရှိတဲ့ဓမ္မမိတ်ဆွေအေလိရဲ့အသက်တာထဲမှာကျွန်တော်ကြည့်တဲ့အခါမှာအာယေဘုယျရှင်ပူဇော်တဲ့အလုပ်ကိုလုပ်တယ်ဒါပေမဲ့သူ့ကိုတရားသခင်စကားမပြောတော့ဘူး။အရင်ဝင်နေပုံပေါ့
တပ္ပဖျားတကယ်မျက်မှောက်တော့အတူပါရှိချင်းဆိုတာမရှိတော့ဘူးအေလိရဲ့တက်တာဒါကြောင့်ဒီနေ့ဒီမှာရှိတဲ့ဓမ္မမေဖျားတကယ်မျက်မှောက်တော့ကိုကျွန်တော်ပူစားပြီးပေးပြီးတော့ရှာမယ်ဆိုရင်တော့အခုခေတ်မှာဆိုရင်ဖျားတကယ်လမ်းပြချင်းသိချင်းတယ်ဆိုရင်တော့ဖျားတကယ်မျက်မှောက်တော့မရှိဖျားသခင်လမ်းပြခြင်းကိုတကယ်ခံစားခြင်းလေဆိုရင်တော့ဖျားသခင်မျက်မှောက်တော်ကိုရှာကြည့်ပါမျက်မှောက်တော်ထဲမှာဖျားသခင်လမ်းပြခြင်းရှိတယ်။ကောင်းချီးတကယ်လိုခြင်းနဲ့ promotion နဲ့တကယ်လိုခြင်းနဲ့ဖျားသခင်လမ်းပြခြင်းကောင်းချီးနဲ့လိုခြင်းလေဆိုရင်ဖျားသခင်မျက်မှောက်တော်ကိုအရင်ရှာကြည့်ပါဖျားသခင်မျက်မှောက်တော်ရှိတဲ့နေရာမှာကောင်းချီးမင်္ဂလာကတောင်းလောင်းတာဖြစ်တယ်အောင်ပဒီလုံးနဲ့သူအိမ်မှာတက်တာကိုရှိတဲ့ခါမှာသုံးလလုံးလုံးကောင်းကြီးရတယ်ဒါဝိမင်းကြီးကိုလည်းကောင်းကောင်းမွန်မွန်သူတည်တယ်ဒါကြောင့်ဒီနေ့ဒီမှာရှိတဲ့အမေရိကန်မှာရှိတဲ့ဓမ္မမင်းဆွေတွေမျက်မှောက်ပေါ်ကကျွန်တော်ရဲ့ဘုံဖြစ်ဘုရားသခင်ဘုံဖြစ်မျက်မှောက်ပေါ်ကကျွန်တော်ရဲ့ကောင်းကြီးဖြစ်ကိုယ်ရဆီအခုကျွန်တော်ဆိုရင်ကိုမကိုရဆီအနေနဲ့တွဲတာဖြစ်တယ်။သူကပြောတယ်လေဆိုရင်ကိုရနိုင်ငံရဲ့လို့ထားမှုတစ်ခုကျွန်တော်ပြောပြတယ်။ပြောပြတယ်ဆိုတော့ကိုရနိုင်ငံမှာလို့ထားတဲ့ခါဘယ်လောက်ထိဖြစ်တယ်လဲဆိုရင်တဲ့ဒီအစိုးရအကြောင်းတစ်ကြောင်းမှာအလေတန်းအကြောင်းတစ်ကြောင်းမှာသူစာတင်ရင်းနဲ့အကြောင်းဆရာမတစ်ယောက်ကအလိုလိုနဲ့ငိုချင်စိတ်ပေါက်တယ်အဲ့တော့လေကျောင်းသားတွေလည်းအလုံးလုံးနဲ့သူတို့ငိုချင်စိတ်ပေါက်တယ်တို့တို့သူတို့စဉ်းစားလို့မရဘူးတဲ့ငိုချင်စိတ်ပေါက်ရင်ပေါက်ရင်ဘာဖြစ်တယ်လဲဆိုရင်တို့အပြစ်တွေလည်းသတိရလာတယ်တဲ့အပြစ်တွေလောင်တရချင်စိတ်အပြစ်တွေပေါက်လာတယ်တဲ့အဲ့ဒါလောင်တရချင်စိတ်တို့အပြစ်တွေကိုဝင်ချချင်စိတ်ပေါက်လာရင်လည်းဘာဖြစ်လာလဲဆိုဘုရားကျောင်းသွားချင်စိတ်ပေါက်လာတယ်တဲ့ခရစ်ယာန်ဘုရားကျောင်းတွေသွားချင်စိတ်ပေါက်လာတဲ့ခါအဲ့ဒီလူအားဖြင့်ဘုရားကျောင်းရောက်လာပြီးတော့ပြောင်းလဲကြတယ်ကျွန်တော်ကိုရဲဆီကအဲ့လိုတည်တည်ခံဖြစ်တယ်ပြောချင်တဲ့အရာကပါကိုရဲနိုင်ငံမှာအတင်းတော်တိုင်းမှာဝိညာဉ်တော်သွန်းလောင်းပြီးတော့အယုံကြည်သူတိုင်းမှာဘုရားတကယ်မျက်နာတော်ရှာကြတဲ့အစာရှောင်ပြီးရှာကြတဲ့ခါမှာတောတဲ့နေရာတိုင်းမှာဘုရားတကယ်မျက်မှောက်တော်ကပါလေပြန့်သွားတာဖြစ်တယ်ပြန့်သွားပြီးတော့ဟိုအစိုးရအကြောင်းအထိပြန့်ပြီးတော့လူတွေကပြောင်းလဲကြတာဖြစ်တယ်Hallelujah. ဆရာတယောက်ကအာဂျင်တီးနားနိုင်ငံနိုးထမှုအကြောင်းကိုပြောပြတယ်ကျွန်တော်ပြောပြတဲ့အခါမိတ်ဆွေတို့လည်းဖတ်ဖို့မှာပါအာဂျင်တီးနားနိုင်ငံမှာနိုးထမှုရောက်တဲ့အခါမှာအတင်းတော်မှာနိုးထမှုဖျက်ခြင်းမျက်မှောက်တော့စီးဆင်းတဲ့အခါမှာဒီနားမှာဖြစ်သွားတဲ့လူတွေလည်းဖျက်ကြောင့်ဝင်ချစ်စေးပေါက်လာတယ်တဲ့အာဘီယာတော့လည်းလို့အရင်မိုးတဲ့လူတွေဖျက်ကြောင့်ရှင်ဖြစ်ရင်းနဲ့ဖျက်ကြောင့်ကိုလာကြတယ်အဲ့ဒီလိုလာပြီးတော့ပြောင်းလဲပြီးတော့အခိုက်အတန့်တစ်ခုတော့အာဂျင်တီးနားနိုင်ငံမှာဘီယာဆိုင်နဲ့အရက်ဆိုင်နဲ့အားလုံးပိတ်ပလိုက်တယ်။ပြောချင်တဲ့အရာကဘုရားသခင်မျက်မှောက်တော်စီးဆင်းတဲ့ကဘုရားသခင်မျက်မှောက်တော်ရှိတဲ့ခါမှာတောတဲ့နေရာမှာဘုရားသခင်မျက်မှောက်တော်အတူပါရှိတဲ့ခါမှာပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့ပြောင်းလဲသွားတယ်ဆိုတာကျွန်တော်တွေ့ရတာဖြစ်တယ်။ဟာလေလုယာအင်္ဂလန်နိုင်ငံဝေးနိုင်ငံနှိုးထားတဲ့အကြောင်းလဲကျွန်တော်တို့ကြားခုမှပါနှိုးထားစေတဲ့လူကမိသွေးအလုံးတမားတယောက်ဖြစ်တယ်မိသွေးအလုံးတမားသူကနှိုးထားဖို့ရနှစ်နှစ်လုံးလုံးသူဆုတောင်းတယ်တဲ့သူတို့နိုင်ငံနှိုးထားဖို့ဆုတောင်းတယ်နှစ်နှစ်လုံးလုံးပြည့်တဲ့အခါမှာတကယ်ပဲဘုရားသခင်ကအသုံးပြုပြီးတော့မိသွေးဟိုကြောက်မိသွေးဆိုလို့ကြောက်မိသွေးအလုံးလုံးတဲ့နေရာမှာသူအလုံးလုံးရင်းနဲ့သူပောင်းဝင်းချင်မှာရှိတဲ့လူတွေကဘုရားသခင်မျက်မှောက်တော်ကူးဆက်ပြီးတော့လူတွေနဲ့ဘုရားသခင်တည်ခြင်းစိတ်အပြစ်တွေနာရခြင်းစိတ်ပေါက်လာပြီးတော့ကျွန်တော်တို့ဒီဝေးအရင်တော့အင်္ဂလန်ကဝေးနိုင်ငံဝေးလာနိုင်ငံနှိုးထားမှုဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ကြားတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ပြောချင်တဲ့အရာကပါလေဘုရားသခင်မျက်မှောက်တော်ကကျွန်တော်တို့ကိုဘုရားသခင်သွန်သင်တယ်ဘုရားသခင်မျက်မှောက်တော်ကကျွန်တော်တို့ကိုကောင်းချီးရစေတယ်ဘုရားသခင်မျက်မှောက်တော်ကယံသူဖြစ်တဲ့မျိုးမျိုး
ကနေကျွန်တော်ကိုယ်ကစီတဲ့အဖြစ်အားလုံးကဒီနေ့ဘုရားသခင်မျက်မှောက်ကိုရှာနေတဲ့ဒီဖြစ်မဲ့ဆိုရင်ကျွန်တော်ရှိတဲ့နေရာအားလုံးအလုံးလုံးနေရာဘုရားသခင်မျက်မှောက်ကိုကူးဆက်ပြီးတော့ဘုရားသခင်မတည်တဲ့လူတွေထိဘုရားသခင်တို့ထိပြီးတော့ပြောင်းလဲကြမှာဖြစ်တယ်ဟာလေလုယာမိတ်ဆွေကြောင့်ဘုရားတည်မှာမှာဖြစ်တယ်မိတ်ဆွေကြောင့် အမေရိကန်နိုင်ငံအမေရိလိုမြို့အောင်ကြီးရမှာဖြစ်တယ်။ဘာဖြစ်လို့လဲ။ညာကဘုရားသခင်မျက်မှောက်လို့ရှိတဲ့အတွက်ကြောင့်ဖြစ်တယ်။ကျွန်တော်တို့အများကြီးကျွန်တော်တို့မိတ်ဆွေတို့လည်းတွေ့ဖို့မှာပါ။အော်ကြားလည်းချက်ပါ။ဒါကြောင့်ဒီအတင်းတော်တော်များများမှာပျောက်သွားတဲ့အရာကပါဘုရားသခင်မျက်မှောက်ဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ဓမ္မမိတ်ဆွေအားဖြင့် ဘုရားသခင်မျက်မှောက်တော်ကိုပြန်လည်ပြီးတော့ရှိအောင်ကျွန်တော်လုပ်ကြရအောင်ဘုရားသခင်မျက်မှောက်တော်ကိုပြန်လည်ပြီးတော့တည်ဆောက်ကြရအောင်ကျွန်တော်အားဖြင့်ကျွန်တော်အသင်းတော်အားဖြင့်ဘုရားသခင်မျက်မှောက်တော်ကိုပြန်လည်ပြီးတော့ရှိစေကြရအောင်ဟာလေလုယာဩစတြေးလျတင်ငယ်ချင်းတယောက်နဲ့ကျွန်တော်တွေ့ဖို့တွေ့ပါပြောလေဆိုတော့ ကျွန်တော်ကတဲ့ကျွန်တော်အသင်းတော်ကတကယ်စစ်မှန်တဲ့ချီးမွန်ကိုးကွယ်ခြင်းကိုလက်ခံတယ်အဲဒီလိုကျွန်တော်ချီးမွန်ကိုးကွယ်တဲ့ခါမှာဘုရားသခင်မျက်မှောက်တော်ကိုဖန်တီးရမယ်တူကအဲ့လိုပြောတာလေ You will create the presence of God ကိုပြောတာဘုရားသခင်မျက်မှောက်တော်ကိုကျွန်တော်ကဖန်တီးရမယ် ဘုရားသခင်မျက်မှောက်တော်ရှိအောင်ကျွန်တော်တို့ကလိုရမယ်စွတ်တောင်းရမယ်စက်ကတ်ရမယ်လို့သူပြောထားတာဖြစ်တယ်။ဒါကြောင့်ဒီနေ့ဒီမှာရှိတဲ့ဓမ္မမိတ်ဆွေကျွန်တော်စာတွေလည်းအများကြီးဖတ်ပါဦး။ဂျမ်းစာတွေလည်းကျွန်တော်တို့အများကြီးဟိုနားလည်ပါပါ။ဒါပေမဲ့ဒီနေ့ကျွန်တော်မြန်မာပြည်ကနေလာပြီးတော့ဒီနေ့အမေရိကန်မှာတရားကျွန်တော်အရန်အားကြတဲ့သဘောကျတဲ့နေရာကဘုရားသခင်မျက်မှောက်ဖြစ်တယ်။ ကျန်တဲ့ရတဲ့ကျွန်တော်ပြောတတ်ဘူးဘုရားသခင်မျက်မှောက်တော်ဆိုတဲ့စကားလုံးပဲကျွန်တော်ပြောချင်တယ်ကျွန်တော်အာမအရင်ရေးကြည့်တယ်ကျွန်တော်အသင်းမှာဘုရားသခင်မျက်မှောက်တော်ကအရင်ရေးကြည့်တာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ဓမ္မမိတ်ဆွေဘုရားသခင်မျက်မှောက်တော်ကိုရှာကြတယ်ဘုရားသခင်မျက်မှောက်တော်နဲ့အတူကျွန်တော်အလုပ်ကြရအောင်ဘုရားသခင်မျက်မှောက်တော်နဲ့အတူကျွန်တော် မိသားစုကိုတိဆောက်ကြရအောင်။သာသမီတွေဘုရားသခင်ကိုတော့ထဲကိုဆွဲခေါ်ပြီးတော့ကျွန်တော်မိသားစုကိုတိဆောက်ကြရအောင်။ဒါကြောင့်ဒီနေ့ဒီရဲ့အတ္တအားဖြင့်ဒီနေ့ဘုရားသခင်မျက်မှောက်တော်ကဘလို့ဖြစ်နေရှိတယ်။ဘုရားသခင်မျက်မှောက်တော်မခံစားတဲ့လူအတွက်ဘလို့ဖြစ်တဲ့လဲဆိုတာဒီနေ့ဒီများတော့ကျွန်တော်အနေနဲ့အားပေးခြင်း။ဝေငါတဲ့ပုံအားလုံးရရှိကောင်းကြီးပေးပါစေ။အာမင်။